အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါနေ့စဉ်ရက်ဆက်ကျွန်တော်တို့အပြောင်းရွှေ့သတင်းတွေတောင်းလျှောက်တက်နေတဲ့အချိန်မှာအခုဒါအပြောင်းရွှေ့တွေကဈေးကွက်ထဲကနောက်ထပ်ဒါအရန်ကိုဟော့တဲ့တိုက်စစ်မှုတယောက်ပေါ့အဲ့ဒါကတော့ Napoli ရဲ့ Nigeria တိုက်စစ်မှု Victor Osimhen ပေါ့ဒါအသက်ကဒီကောင်23နှစ်ပဲရှိတယ်သူက Nigeria လေဝဲစင်ဖြစ်တယ်ပြီးခဲ့တဲ့ကျွန်တော်တို့ Nigeria ရဲ့ဒါခြေစမ်းပွဲမှာတော့မှ၄ဂိုးသွင်းခဲ့လို့ဘလုံးပြေးသက်တွေတော်များများသူ့ဘောကိုနည်းနည်းလေးမျက်စိပြန်ကျသွားတယ်ဆိုအဲ့ဒီအချိန်မှာအခုသူ့ရဲ့အပြောင်းရွှေ့ကခတ်တော့ခတ်တယ်ဗျာအခုလောလောဆယ်မှာ Victor Osimhen ကိုလိုက်တဲ့အသင်ကအရင်တော့မရှိတော့ဘူးဒါပေမဲ့အခုကျွန်တော်တို့တက်လာတဲ့သတင်းပို့ရဒါသူ့ကိုတရားထဲထဲဝင်ဝင်ပြန်ပြီးစိတ်ဝင်စားတာနှစ်သင်းတက်လာတယ်တသင်းကတော့ Premier League မှာအခုငွေတွေအများကြီးပိုင်ထားတဲ့ Newcastle အသင်နောက်တသင်းကတော့ကစားမတိုင်းကိုလူချင်းတယ်ဆိုပြီးအမြဲတမ်းသတင်းထွက်နေတဲ့ Manchester United ပေါ့ဆိုတော့ဒီနှစ်သင်းကဒီဘယ်လိုပြောမလဲဒါ Victor Osimhen ကိုလိုက်ချင်နေလိုချင်နေအဓိကက Napoli တိုက်စင်မှုကဒါပြီးခဲ့တဲ့2020ခုနှစ်တုန်းကပြင်သစ် Club Lille ကနေ Euro 80နဲ့90နီးပါးရှိတဲ့ပြောင်းရွှေ့ကြီးအတုံးက 80+20 လားမသိဘူးဆိုတော့ဒါ Napoli အတွက်ဒီဘယ်လိုပြောမလဲတကယ်ကိုတော်တော်လေးကိုငွေအများကြီးရင်းနှီးပြီးတော့ခေါ်လိုက်တဲ့ပြောင်းရွှေ့ပေါ့ပထမရာသီမှာသူတော်တော်လေးကို injury ဖြစ်တာရော struggle ဖြစ်တာရောနဲ့သူ twin ကိုဒါတော်တော်ကိုနေတယ်အဲ့တော့ကျွန်တော်မှတ်မိတယ်ဒါပွဲ30မှာသူ19လားပဲတွင်းတယ်ဒါပေမဲ့ဒီနေ့ရာသီမှာသူတော်တော်ကောင်းတယ်ဒီနေ့ရာသီတွင်းမှာသူ32ပွဲမှာ CD မှာ18ဂိုးတွင်းတယ်တကယ်တမ်းအရေးပါတဲ့ကစားမတစ်ယောက်ဖြစ်တွေ့ရတယ်အဓိကတော့ဒါသူ injury ခဏခဏဖြစ်တဲ့ပြဿနာပေါ့ဆိုတော့အခုသူ့ကိုလိုချင်တဲ့သူကသူအသက်ကသူက23နှစ်ပဲရှိတယ်တကယ် strong powerful striker ဒါသူ့သဘောကျတာကသူကနှာခေါင်းကြီးကျူးတော့ဗျာမျက်နှာအောင်မြင်တဲ့ cover လုပ်ပြီးတော့ကစားရတယ်အဲ့ဒါသူရဲ့ treatment လို့တော့ဖြစ်တယ်သူရဲ့အားအလေးကိုကြည့်ကြည့်ပြီးတော့ပေါ့ဆိုတော့ဒီ Osimhen ရဲ့လက်ရှိဒါ market value ကလည်းတန်း50နဲ့60ကျားရှိတယ်ဒီနေရာမှာ Napoli အသင်းကသူ့ကစားမကိုတန်ကြီးအများကြီးတင်ထားတယ်မှတ်မှတ်ရရဟိုးဒီအပြောင်းရွှေ့ဈေးကွက်တဲ့အစောပိုင်းကာလမှာ Arsenal ကတိုက်စစ်ပွဲလိုက်တဲ့အချိန်မှာ Gabriel Jesus ကိုမကြိုးစားခင် Osimhen ကိုလိုချင်တယ်ဆိုပြီးတော့ Italy ကဒါ La Gazzetta dello Sport မှာပေါ်ပြခဲ့တယ်တချို့ report တွေမှာ Arsenal ကတန်း90ထိပေးပြီးကမ်းလှမ်းခဲ့တယ်ပေါ့ကျွန်တော်တော့မထင်ဘူးဒါပေမဲ့ Italy report တွေကပြောတာပေါ့အဲ့အချိန်မှာ Napoli ဘက်က Arsenal ကမ်းလှမ်းမှုကိုပေးချပြီးတော့တန်း120 Euro တန်း120မှာရောင်းမယ်ဆိုပြီးတော့ဒါပေါ်ပြထားတဲ့ report တွေလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်မှာ Nigeria တိုက်စစ်မှုကိုလိုချင်တဲ့အသင်းနှစ်သင်းက Newcastle နဲ့ Manchester United အသင်းပဲ Newcastle ကကာလဝန်ဆင်ရှိတယ်ဒီတစ်ဖက်ကကျွန်တော်ပြော Dwight Gale ရှိမယ်ပြီးတော့မှ Chris Wood ရှိမယ်ဆိုတော့ Callum Wilson က maybe သုံးလို့ရတဲ့ကစားမတစ်ယောက်ဖြစ်ပေမဲ့ Newcastle အတွက်နောက်ထပ် level တစ်ခုကိုရဖို့ဆိုရင်ဒီတစ်ပိုကောင်းတဲ့တိုက်စစ်မှုတွေဖြစ်ရမယ်ဆိုတော့ဟို Chris Wood ကတော့ဒါမနစ်က emergency အနေနဲ့ခေါ်လိုက်တဲ့တိုက်စစ်မှုဖြစ်လို့ Dwight Gale ကတော့ဒါအရင်ထဲကလည်းအရင်ကစားမဖြစ်တော့ပြဿနာတော့မရှိဘူးဆိုတော့ဒီနေရာမှာ Newcastle ကတိုက်စစ်ပိုင်းကို upgrade လုပ်ဖို့ရှိတဲ့အခါမှာဒီ Osimhen ကိုသဘောကျအသက်ကလည်း23နှစ်ပြီးတော့ Nigeria တိုက်စစ်မှုတယောက် powerful striker ဆိုတော့ Premier League နဲ့လည်းစုဖြစ်တယ်ဆိုတော့သူ့ကို Newcastle ကခေါ်မယ်ပြောင်းရွှေ့ကြီးပေးရလဲပေးရသူ့ဘက်ကပြဿနာမရှိဘူးပြောင်းရွှေ့ကြီးက Newcastle တဲ့ပြဿနာမရှိဘူးလာစားက Newcastle တို့ပြဿနာမရှိဘူးဒီကစားမလာခြင်းမလာခြင်းပဲအဓိကပြဿနာဆိုတော့အဲ့ဒီတစ်ချက်ကြောင့် Newcastle အသင်းကသူ့ကိုလိုချင်နေ Manchester United ကြတော့ကျွန်တော်တို့ Daily Express မှာရော Now ဒီ Manchester Evening Standard သတင်းစာတစ်ခုမှာရောပေါ်ပြထားတဲ့ report အရဆိုရင်ပေါင်95တန်းလောက်ထိတောင်တုံးပြီးတော့ခေါ်သွားနိုင်တယ်ဆိုတဲ့သတင်းပေါ့ဆိုတော့ဒီသတင်းကရောမှန်လားမှားလားဆိုတာတည်းဒါ United နဲ့သတင်းထွက်လာတာပေါ့ဆိုတော့ Manchester United ကတိုက်စစ်မှုတကယ်လိုအပ်ရလားပြန်ကြည့်တော့ Cristiano Ronaldo ကတေချာပေါက်ဆက်ရှိမယ်တကယ်လို့ Ronaldo ထွက်သွားတယ်ဆိုမှပဲဒီ Osimhen ရဲ့အပြောင်းရွှေ့ဖြစ်လာနိုင်ပြီပဲ Ronaldo ဆက်နေတယ်ဆိုရင်ဘလို့မှမဖြစ်နိုင်ဘူးဒါပေမဲ့လေဒီ report ပေါ့ဒါ Italy ကဆိုရင်ဒါဒီ Dello Sport ဆိုတဲ့ report ရရော United နဲ့ Newcastle နှစ်သင်းခေါ်ဖို့စိတ်ဝင်စားတယ်ဆိုပြီးပေါ်ပြလာတယ်ဒီတက်မှာ Manchester United ကဒါ report တွေရဒီ Napoli တိုက်စစ်မှုကိုဒီဆမ်းမားမှာပဲခေါ်မယ်ဆိုပြီးသတင်းတက်လာတယ်ဒါ Newcastle က United နဲ့အပြိုင် challenge လုပ်မယ်ဆိုပြီးပေါ်ပြထားပြီးတော့ဒီဆမ်းမားကို Napoli ကတော့တန်120တောင်းထားတယ် Euro 120သတ်မှတ်ထားတယ်ဆိုတော့သူ့ရဲ့စာချုပ်ကသူက2000နဲ့26ထိလာပြီကြံသေးတယ်ဆိုစာချုပ်ကသူကနောက်ထပ်6နှစ်ကြံသေးတော့အသက်ကလည်း23နှစ်ဖြစ်တယ်နာလီယွန်ကနေသူတို့ခေါ်ခဲ့ကတန်း90နဲ့တန်း90ကြာပြီးတော့သူတို့ကလည်းတန်း100နီးပါးရှိတဲ့ကစားမတစ်ယောက်ဖြစ်တော့သူတို့ကဒီထက်ပိုလိုချင်တယ်နောက် market value ရလေဒါလက်ရှိပါကစားမတိုင်းကတန်း90 80ကနေအခုမှဒါဝင်နူးညက်ဆိုရင်တန်း100ပေးလိုက်ရတဲ့အခြေအနေမျိုးကြည့်ပြီးတော့သူတို့ကလည်းဒါသူတို့ကစားမကိုဈေးအများကြီးတောင်းမဲ့သဘောဆိုတော့ Manchester United နဲ့ Newcastle တို့အားပြိုင်မဲ့အခြေအနေမှာ
လက်ရှိအခြေအနေအရဒီကစားမကဒီပရီးမီယာလိဂ်ကိုပြောင်းနိုင်ပါမလားဒါအစောပိုင်းကအာဆင်ကတော့ trying တယ်ဒါပေမဲ့ nice try ပေါ့ဗျာမဖြစ်နိုင်ဘူးဘာလို့ဆိုတော့ကျွန်တော်တို့ဘယ်တော့မှလည်းအဲ့လောက်ထိပေးမှာတော့မဟုတ်ဘူးဆိုအဲ့ချိန်မှာ Newcastle ကပေးဖို့အသင့်ရှိသူ United ကစိတ်ဝင်စားတယ် United စိတ်ဝင်စားတာက Cristiano Ronaldo မရှိမှဒါမှမဟုတ်ရှင်တယောက်ယောက်မှ Anthony Martial ရောင်းလိုက်တာလို့ Rashford ထွက်သွားတာလို့ဒီလို position မှပဲဖြစ်လာနိုင်ကြီးရှိတယ်ဒါပေမဲ့တေချာတော့ Newcastle နဲ့ Manchester United လိုချင်တယ်ဆိုပြီးတော့ဒါ Italy ကလာတဲ့ report တွေမှာရောဒါဒီ British media အချို့မှာဖော်ပြထားပါတယ်အသက်23နှစ်ရွယ် Nigeria တိုက်စစ်မှုတွက်နာပိုလီရဲ့တတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းကယူရို120ဖြစ်ပါတယ်။ဒါဘီဟက်သက်တွေဘလို့မြင်လဲ။ဆိုတော့အချို့ကလည်းပြောမှာပေါ့အပြောင်းရွှေ့ရောက်တိုင်းမန်ချက်စတာယူနိုက်တက်ရဲ့နာမည်ကိုအသုံးချတယ်ဘာညာပြောကြရှိရတကယ်တမ်းကြောက်မှောက်ဘူး။လိင်ကတော့တကယ်ထွက်တာ။ဒါဒါကြောင့်ဒီမန်ချက်စတာယူနိုက်တက်ရောအခုညူကာဆယ်နောက်ပိုင်းမှာထွက်လာတဲ့တည်ရင်ပေါ့။ဆိုတော့ဘီဟက်သက်တွေကိုယ့်ရဲ့အမြင်လေးတွေကိုယ့်မှာမှာဝင်ရောက်မှတ်ချက်ပေးကြ။ဒီကစားမကရောတကယ်တန်း120တန်းလား။ခေါ်သင့်တယ်လို့ရောထင်လား။ကိုယ့်ရဲ့အမြင်လေးတွေကိုယ့်မှာမှာဝင်ရောက်မှတ်ချက်ပေးကြ။ဘာအားလုံးကျေးဇူးတင်ပါတယ်။ဂျီရိုဘုံအောင်ရမည်။